မင်္ဂလာပါရှင်2022ခုနှစ်ဖေဖော်ဝါရီလ24ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်ခြေနေများမှာရန်ကုန်တိုင်းဒေသကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်အောက်3ဒီဂရီဆယ်စီယက်နဲ့ပဲခူးတိုင်းဒေသကြီးအေအာဝီတိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့အောက်2ဒီဂရီဆယ်စီယက်လျော့နှင်းခဲ့ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ထက်2ဒီဂရီဆယ်စီယက်နဲ့မကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယက်ပိုခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညပူချိန်များမှာဟာခမြို့မှာ9ဒီဂရီဆယ်စီယက်၊ကြောင်မဲမြို့၊တွန်းဆန်မြို့နဲ့ပြည်ဦးလယ်မြို့တို့မှာ6ဒီဂရီဆယ်စီယက်စီ၊နတ်ဆန်မြို့နဲ့လွိုင်းလင်းမြို့တို့မှာ9ဒီဂရီဆယ်စီယက်စီနဲ့တီဘောမြို့၊နောင်ချိုမြို့၊မိုင်းယံမြို့နဲ့တီးတိမ်မြို့တို့မှာ10ဒီဂရီဆယ်စီယက်စီတို့ဖြစ်ကြပါတယ်။မသားဝယ်ရာမိုးရေချိန်များမှာကော့တောင်မြို့မှာ 3.6 လေးလက်မောင်၊ပူတောင်မြို့မှာ 3.23 လက်မောင်၊ပလဝါမြို့နယ်လှိုင်းပွဲမြို့တို့မှာ 3.23 လက်မောင်စီ၊ခန်းတီမြို့မှာ 3.16 လက်မောင်၊မတူပီမြို့မှာ 3.12 လက်မောင်နဲ့မောင်နှုံးမြို့မှာ 3.38 လက်မောင်တို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနားခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းဝင်ရရှိတဲ့ပုံရမင်္ဂလာပင်လယ်အနောက်လေပိုင်းမှာတိမ်ကင်းစင်နေပြီးကပလီပင်လယ်မြေနဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော့နေပါတယ်မြန်မာနိုင်ငံမှာကတော့မြဝကျွန်းပေါ်ဒေသတွေမှာတိမ်နှဲငယ်ဖြစ်တော့နေပြီးကြံဒေသတွေမှာတိမ်တင်တင်ဖြစ်တော့နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းညှောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာအများအပြားတည်ရနေပြီးကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လိုင်းမြေမှာမြမကံရံတစ်ချောင်းနဲ့ကမ်းလွန်မလဲပင်တို့မှာ9ဘီမှာ9ဘီကံရှိနိုင်ပါတယ်။မနှက်ပြန်နနက်အထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာနှံပြစကိုင်းတိုင်းဒေသကြီးထပ်ပိုင်းမှာနေရာစိတ်စိတ်ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးနေပြည်တော်မကွေတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချောင်းရပြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့ဤတော်ဝိုင်အတွက်နတ်ပြန်နဲ့အထီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတေချောင်းရွာနိုင်ပါတယ်။အနေဆုံးပူချိန်မှာ18ဒီဂရီဆယ်စီယပ်64ဒီဂရီဖာနီဟိုက်နဲ့အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာနီဟိုက်ရှိနိုင်ပါတယ်။ရှမ်းကမြို့နယ်ဤတော်ဝိုင်အတွက်နတ်ပြန်နဲ့အထီမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်။အနေဆုံးပူချိန်မှာ16ဒီဂရီဆယ်စီယပ်68ဒီဂရီဖာနီဟိုက်နဲ့အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာနီဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတော်ဝိုင်အတွက်နတ်ပြန်နဲ့အထီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချောင်းရွာပါမယ်။အနေဆုံးပူချိန်မှာ15ဒီဂရီဆယ်စီယပ်59ဒီဂရီဖာနီဟိုက်နဲ့အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မှာညပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွန်းတဲ့နေ့ချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။